ကဲအားလုံးမင်္ဂလာပါမိညောင်ဒီနေ့မှာတော့အသားမင်းနေတယ်တစ်ဆက်ပြတော့ဖြစ်ပါတယ်ကဲအရင်ဦးဆုံးဘယ်ထဲဝင်ရမလဲဆိုတော့ကဲမိညောင်တို့တိုင်လိုက်ဦးပါကဲနည်းနည်းဦးဆုံးတော့ဒီထဲလေးဝင်ပါမပူကြရင်ဒီထဲလေးဝင်လိုက်မယ်ကဲတွေ့လိုက်ပေါ့ကဲနောက်ပြီးကြရင်ဒီမှာပေါ်လာလိမ့်မယ်ပေါ့ဒီမှာဒီ SKIN skit COLOR color skit color မြင်လိုက်မယ်ကဲဟာဒီနှိပ်လိုက်မယ်ကဲကြိုက်တဲ့အရာတားမဲသွားရင်မှာကိုကြိုက်တဲ့အရာလုပ်လို့ရတယ်ပေါ့ဟုတ်လားဒီမှာအပန်းရောက်ဆိုလဲပန်းရောက်ဆက်ရောက်ဆိုလဲကိုကြိုက်တဲ့အရာလုပ်လို့ရတယ်ဒါပေမဲ့တခြားအယောင်တွေတော့မချိဘူးတော့သူကအသားအတီးရောင်မဲထားတာပေါ့ကဲဒါလေးပါပဲမဲအောင်ဆိုတော့ဒါလေးလုပ်လိုက်ကဲလာပါပြီဗီဒီယိုလေးကို like and subscribe နဲ့ခဲ့ပြပါအောင်မယ် bye bye